The Kimpiai Winyindi Nga Poma Shi To Chang Chang Nga Gu Lain Chan Tapin Sinye Do Dudu A Wan Miao Siya Dating Gu Ho Pyo Si Ching Alagang Sik Nalong Chi Mwa Do Dudu A Anna Chan Da Ching Alagang A Ching Kaniya Do Dudu A Lu Ching Alagang Yesi မမြင်တော့သူတို့အားမျက်စိမြင်ခြင်းအခွင့်ကိုဟောကြားစေခြင်းဟာ၎င်းငါ့ကိုဆေလွတ်တော်မူ၏လို့ဒီနေ့ကျွန်တော်တို့ဧဝံဂေလိကျမ်းမှာခရစ်တော်ဖျားရှင်မိန့်ကြားခဲ့တဲ့အကြောင်းကြားသိခဲ့ရပါတယ်။ဆင်းရဲတဲ့သူတို့အားဝမ်းမြောက်စွာသတင်းပြောဖို့စိတ်နှလုံးကြည်မာတဲ့သူတွေကို အနာချမ်းသာပေးဖို့အကျဉ်းခံရတဲ့သူတွေကိုလွတ်မြောက်ခြင်းရှိဖို့မျက်စိမမြင်တဲ့သူတွေကိုမြင်တွေ့ဖို့ဆိုတဲ့ကိစ္စတွေဟာခရစ်တော်ဖျားရှင်ရဲ့တာဝန်ဝတ္တရားဆောင်ရွက်ရမယ့်ကိစ္စတွေလို့ဒီနေ့ကျွန်တော်တို့နားလည်ရပါတယ်။ဒီရာဒီကိစ္စတွေကခရစ်တော်ဖျားရှင်ရဲ့ဆောင်ရွက်ရမယ့်တာဝန်ဖြစ်တယ်လို့ကျွန်တော်တို့နားလည်တဲ့အခါမှာ ဝိညာဉ်တော်အားဖြင့်စေကြောခြင်းခံထားတဲ့ကျွန်တော်တို့ခရိယန်တူဦးစီတူဦးစီရဲ့တာဝန်တွေလည်းပဲဖြစ်ပါတယ်။နံပါတ်၁ဆင်းရဲသောသူတို့ကိုဝမ်းမြောက်စေမယ်။ငွေကြေးဥစ္စာမရှိတာကိုပဲဆင်းရဲတာလို့ကျွန်တော်တို့သတ်မှတ်လို့မရပါဘူး။ရှင်သန်သောကျွန်တော်တို့ရဲ့လူဘဝမှာ ဆင်းရဲမှုပုံစံအမျိုးမျိုးရှိကြပါတယ်။ဥပမာအားဖြင့်ကောက်ကျစ်ဆင်းလဲတဲ့သူမှာယောသားမှုဆင်းရဲပါတယ်။ကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့ပိုင်ဆိုင်မှုတွေကြောင့်မာနထောင်လွှမ်းနေတဲ့သူမှာနှိမ့်ချခြင်းပါရမီဆင်းရဲပါတယ်။ကိုကျင့်တရားအားနည်းနေရင်တော့ကျွန်တော်တို့ဇာရိတ္တမှာဆင်းရဲပါတယ်။ကိုကျိုးပဲကြည့်သူ အများအကျိုးကိုလစ်လျူရှုမိတယ်ဆိုလို့ရှိရင်ကျွန်တော်တို့ပရဟိတလုပ်ငန်းတွေမှာချုပ်တယ်ပါတယ်ကျွန်တော်တို့လူမှာအကောင်းနဲ့အဆိုးတွန်တွဲလျက်ရှိပါတယ်သူတစ်ပါးအကြောင်းကိုအမြဲတမ်းမကောင်းမြင်ပြီးပြောဆိုနေမယ်အကောင်းတွေကိုတော့မမြင်တတ်ဘူးဆိုလို့ရှိရင်အကောင်းမြင်ခြင်းအရာမှာကျွန်တော်တို့ဟာဆင်းရဲပါတယ်လူသားတွေဖြစ်တယ်လျောက် ဒုနေတူကျွန်တို့တို့ထိခိုက်မိတတ်ကြပါတယ်အဲဒီခါမှာကျွန်တို့တို့ခွင့်လွှတ်ခြင်းမလုပ်နိုင်ပဲလက်စားချေဖို့တွေးတောနေကြမယ်ဆိုလို့ရှိရင်ခွင့်လွှတ်ခြင်းအရာမှာကျွန်တို့တို့ဆင်းရဲပါတယ်အမုန်းကိုလက်ခံထားမယ်ဆိုလို့ရှိရင်ကျွန်တို့တို့မေတ္တာတရားမှာခေါင်းပါပါတယ်အရာရာကိုဒေါသနဲ့ပဲဖြေရှင်းနေတယ်ဆိုလို့ရှိရင် တီးခံခြင်းမှာကျွန်တို့အားနည်းနေပါတယ်။ညီကောင်မောင်နှမပေါင်းတို့ယောသားခြင်းနှိတ်ချခြင်းဇရိတကောင်းမှုခြင်းမေတ္တာတရားပွားများခြင်းပရဟိတလုံငန်းများကိုလှူဆောင်ခြင်းစိတ်ရှိခြင်းဒုနေတူနားလည်ခွင့်လွှတ်ခြင်းမေတ္တာတရားတွေတိုးပွားဖို့ကျွန်တို့တို့ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာလုပ်ရမယ်။ ဒီလုံငန်းဟာကျွန်တော်တို့ခရိယံအားလုံးရဲ့တာဝန်ဖြစ်တယ်ဆိုတာကိုဒီနေ့ကျွန်တော်တို့နှလုံးသွင်းကြရမှာဖြစ်ပါတယ်။အကန်းကအကန်းကိုကျွန်တော်တို့လမ်းမပြနိုင်သလိုဒီအရာတွေကိုလှုပ်ဖို့ရှေးဥစွာကိုစီကိုစီရဲ့ဘဝအခြေအနေမှာဘယ်အနေထားကိုရောက်နေသလဲကိုယ့်ရဲ့ယောသားမှုကိုယ့်ရဲ့နှိမ့်ချမှုကိုယ့်ရဲ့ကိုကျင့်တရားကိုယ့်ရဲ့မေတ္တာကိုယ့်ရဲ့တိခါနားလည်ခွင့်လွှတ်မှုတွေကို ဒီနေ့ပြန်လဲဆန်းစစ်ပြီးတဲ့အခါကြာမှသာလျှင်ပြင်ဆင်ပြီးတဲ့အခါကြာမှသာလျှင်တပါးတူတူရဲ့လူအပ်ချက်တွေကိုကျွန်တော်တို့ကူညီနိုင်မယ်ဖြစ်ပါတယ်။နံပါတ်၁စိတ်နှလုံးကြည်မွတူတူအားအနာချမ်းသာစေမယ်။ကျွန်တော်တို့လူတယောက်မှာခန္ဓာနဲ့ဝိညာဉ်ဟူတွဲပြီးတဲ့နောက်ရှိတယ်။ ကိုယ်နဲ့စိတ်နဲ့ကျွန်တော်တို့ရှိကြတယ်။ခန္ဓာရဲ့မကြမ်းမမှုတွေရှိသလိုစိတ်ရဲ့ပူပင်တောကတွေလည်းပဲ
ကျွန်ုပ်တို့ခံစားကြရပါတယ်။နာကိတံကိုခံခဲ့ရပြီးမိသားစုတွေဆုံးဖောက်ခဲ့ကြပြီးကြံ့ရင်ခဲ့တဲ့လက်မြောက်ခဲ့တဲ့သူတွေဟာတမန်မိုးရွာသီရောက်လို့မိုးတန့်လေးတန့်တွေကြားတဲ့အချိန်သူတို့ရဲ့ကြောက်ရွံ့မှုဟာတမန်လူသားတွေနဲ့ဘာမှမဆိုင်အောင်ဖြစ်တယ်လို့ကျွန်ုပ်တို့သိရသလိုဘုံတန်တနတ်တန်တွေကြားမှာမိသားစုတွေဆုံးပါခဲ့ပြီးလက်မြောက်ခဲ့တဲ့သူတွေအတွက်တမန်ပြောက်ဦးဖောက်တန်တကားပိတ်တန်ပြင်းပြင်းလေးကြားရင်တော့မှထိတ်လန့်တက်တယ်ဆိုတဲ့သဘောတွေကျွန်ုပ်တို့ကြားသိရပါတယ်ဘဝရဲ့ခက်ခဲမှုဒုက္ခမျိုးမျိုးကြောင့်မလို့စိတ်အားငယ်နေတဲ့သူတွေလည်းပဲပတ်ဝန်းကျင်မှာကျွန်ုပ်တို့ရှိကြပါတယ်ဘဝဤကိုစွန့်ပြေးရတဲ့အနာဂတ်ဘယ်မှာနေရမလဲဘယ်လိုလှုပ်ရှားရမလဲဆိုပြီးတဲ့နောက်မချိနေတဲ့ပုံကိုယ်တွေရဲ့တောကတွေလည်းပဲယနေ့နေရာအနှံ့မှာဖြစ်ပေါ်နေပါလေအဲ့လိုပုံကိုယ်တွေအတွက်ကျွန်ုပ်တို့အဖို့ပြုပေးရပါမယ်တို့ရဲ့နာကျင်မှုတို့ရဲ့ခံစားမှုဝေဒနာတွေကိုရှင်းဖွင့်လာတဲ့အခါမှာနားထောင်ပေးရပါမယ်ကျွန်ုပ်တို့တို့တွေကိုအတတ်နိုင်ဆုံးနှစ်သိမ့်ခြင်းတွေပေးရမယ်တောင်းဝန်ရှိတယ်ဆိုတာကိုလည်းပဲဒုတိယချက်အနေနဲ့ကျွန်ုပ်တို့တတိသာတွေ့မြင်ကြရမှာဖြစ်ပါတယ်တတိယချက်နေနဲ့ကတော့အချင်းကြောက်သူတွေရဲ့လွတ်မြောက်ရေးကိုကျွန်ုပ်တို့လှုပ်ဆောင်ကြရမယ်ဒီနေရာမှာကျွန်ုပ်တို့ခန္ဓာကိုယ်အချင်းကြတာကြီးကိုပဲအချုပ်အနှောင်လို့မြင်ကြဖို့မဟုတ်ပါဘူးတချို့တော့လွတ်လပ်ပါတယ်ဆိုတဲ့အတိုင်းပြည်တွေမှာနေရတဲ့သူတွေသွေးသားရဲ့အချုပ်အနှောင်တန်နေရရဲ့အချင်းသာမူရစီဝါရဲ့တားကောင်လောဘရဲ့အမိုက်မှောင်မှာမလွတ်မလွတ်နိုင်ပဲအမားတွေဆက်လို့ရင်းနဲ့အဲ့ဒီအမားတွေရဲ့အချုပ်နာအောက်မှာရောက်ရှိနေတဲ့မလွတ်တဲ့လက်တဲ့သူတွေလည်းပဲအများကြီးရှိပါတယ်။ဒီနေ့ညီကောင်မောင်နှမပေါင်းတို့အချင်းကြောက်သူတွေအတွက်လွတ်မြောက်ရေးလို့ကျွန်ုပ်တို့ပြောနေတဲ့အချိန်မှာငါရဲ့ဘဝမှာကောဘယ်လိုအချုပ်နာအောက်မှာငါဟာအချင်းကြနေသလဲ။ဘယ်အရာကငါကိုလွမ်းမှုချုပ်ကန်နေတယ်လေငါဘဝရဲ့လွတ်မြောက်မှုငါဘဝရဲ့လွတ်လပ်မှုငါရဲ့ပျော်ရွှင်မှုတွေကိုဘယ်အရာတွေကတားဆီးနေတယ်လဲဆိုတဲ့ကိစ္စကလည်းပဲဒါဒီကနေ့ကျွန်ုပ်တို့စဉ်းစားဆင်ခြင်ကြရမယ်ကိုယ့်ကိုအချုံနှောင်တွေပြုတ်လုထားရရှိတယ်ဆိုရင်အဲ့ဒီအချုံနှောင်တွေကိုဖြစ်စေတဲ့အရာတွေကိုဖျက်တောက်ပြီးကျွန်ုပ်တို့ရုန်းကန်လွတ်မြောက်ဖို့ကြိုးစားကြရမှာဖြစ်ပါတယ်တပါးသူတွေကိုအကူအညီပေးဖို့ဆိုတဲ့နေရာမှာကိုယ်ကိုယ်တိုင်လွတ်မြောက်အောင်ကျွန်ုပ်တို့ကြိုးစားကြဖို့လိုပါတယ်။ကိုယ့်ရဲ့လွတ်မြောက်ဖို့ကြိုးစားခဲ့တဲ့အတွေ့အကြုံတွေကနေတပါးသူတွေကိုကူညီတဲ့နေရာမှာပြန်လည်ပြီးတဲ့နောက်အသုံးဝင်တဲ့ Wounded Healer ဆိုပြီးတဲ့နောက်ကျွန်ုပ်တို့သုံးဆွဲလေးရှိတယ်။ဒီနေ့ကျွန်ုပ်တို့ကိုဘယ်ယာတွေကချုပ်ကန်ထားသလဲ။ဘယ်ယာတွေကြောင့်ငါဘဝဟာလမ်းဆန်းမှုလွတ်လပ်မှုကိုဆုပ်သိမ်းနေတယ်လဲဆိုတာကိုပြန်လည်ဆန်းစစ်ကြရအောင်။နံပါတ်၄မျက်စိမမြင်တဲ့သူတွေကိုမျက်စိပြန်လဲပြည့်တဲ့နောက်မြင်စေမယ်ကျွန်ုပ်တို့ရဲ့ကာယမျက်စိကြီးအခုကြည့်လိုက်တဲ့အခါမှာအနီရောင်ဝါရောင်အဖြူရောင်အပြာရောင်စသဖြင့်ရှင်းရှင်းလင်းလင်းတွေ့နိုင်ပေမဲ့အကြွေကျွန်ုပ်ဟာအမှားနဲ့အမှန်တရားမှုနဲ့မတရားမှုအကောင်းဆုံးကိုမပိုင်းခြားတတ်ဘူးဆိုလို့ရှိရင်စင်ကြေတုံတရားမှာကန်းနေတဲ့သူတူဖြစ်ပါလေနောက်လိုက်တွေစင်ကျင်တုံကန်းနေဆိုလို့ရှိရင်ဘက်ကန်နေတယ်ဆိုလို့ရှိရင်ခီးပေါက်ဖို့ခက်ခဲပါတယ်အဲ့လိုပဲကောင်းဆောင်တွေကန်းနေမယ်ဆိုရင်တော့ဆိုးပရမရှိတော့ပါဘူးညီကောင်မောင်နှမပေါင်းတို့တင်းနဲ့ကျွန်ုပ်ဟာတင်းနေရရမှာကောင်းဆောင်ဖြစ်တယ်လို့တင်းနေရရမှာတော့ကျွန်ုပ်တို့ဟာနောက်လိုက်တွေဖြစ်တယ်နောက်လိုက်ပဲဖြစ်ဖြစ်ကောင်းဆောင်ပဲဖြစ်ဖြစ်ကျွန်ုပ်ဟာမြင်လျက်နဲ့မြင်တဲ့သူလားအလင်းရှိလျက်နဲ့ကျွန်တို့အမောင်ထဲမှာရောက်နေတဲ့သူလားဆိုတာကဒီနေ့မိမိကိုယ်ကိုပြန်လဲပြီးတဲ့နောက်ဆန်းစစ်ကြရမယ်အကြောင်းအရာတွေဖြစ်တယ်မမြင်တဲ့လူတွေကိုကူညီကြရမယ်လမ်းညွန်ကြရမယ်ထောက်ပြရမယ်ကိစ္စတွေဖြစ်တယ်ဆိုတာကိုဒီနေ့ဧဝံဂေလိကျမ်းကနေကျွန်တို့ကိုသတိပေးလမ်းညွှန်နေပါတယ်ကျွန်တို့ကိုရင်သူဩဝါဒစာပထမဆောင်ခန်းကြီး7ခန်းငယ်7က30ကိုဖတ်ကြားခဲ့တာကြားခဲ့ရပါတယ်လူ၌အင်္ဂါအများရှိသည်မှန်တော်လဲကိုယ်ခန္ဓာတစ်ခုတည်းသာဖြစ်သည်
Mesika leku ngamalubu, kanga le chirau ngamalubu lu majoane mau. Mesiri le tu chirau tu kau ni alam pangtah madali, bibi sone kana gu tu kugu jenu tu yasi macete. Inga alam hatu ni ane tu aji pare atong te pare. Inga tu kugu makau muso lusi, tercado kana gu sepe ni galbe. เนี่ยวิปีเดนเอาขันซาใจอะไรไปเทปอะไรอุกมาตัวมังกรมาวานัยมือสูรุษีสาเอ็งปูวิปีเดนเอาเป็นมันมาเลยนี่ก็มองหน้าปองนู้เองอาศัยไปอาลงหาขันอากูด้วยยีปาดลูจันโอดูลูตาไวมาดูดีกว่าเช่นใดนี่จ้าเลยลูบังตาไวสูบีดอชีบาเลยไปลูปงจันเนี่ยไปลูยาดูทานาริมา ปลุกเบ็ดแต่มือมืออาลงหาดีตั้งวันเถอะยี่จีบาลีแต่พี่เอ๋กำลังหายี่จีดูจันโอดูเอาใจเต้แต่สิ่งเหล่านี้จะเรียบกุรีแต่ดูยังกันหน้าหาเลยเว้จันโอดูเลี้ยลุลุไม่อยากพังดูยังลูกสาวมือตู้นี้อันนี้ดูจูสีเดือดสุดากูที่มาดูบีแต่จันโอดูเลี้ยลิซาซาเนี่ยดูเนี่ยดูเสสามือกิซารี เจ้าสุดากูทีนี้ก่อนที่อวบดาสาวันนี้จันโอดูก็ย้อนไปเลยเมื่อสิบปีลูกชาวพิลูเล็บพิลูเมียตั้งกูอารมณ์คุยใช้จำลูบาบูสูบีเดนเอาแต่มุมมาท้าเป็นนิลูเมียบาบูยินดีจันโอดูแต่มาหนีลากันยิ่งกูจันโอดูเป็นเส้นเจ็บปานนี่เลยพอเห็นมันจีตีกับบาบูเจ้าเลยสูรุษีเสียใจจนขันทาร์เรตูดีมันเดียว ตัวมาแต่เช้าวันนี้เราพยายามแต่งสีเลยตัวมาในนี้มีมาในนี้เสียงดูแบบพี่ๆเช้าดูแบบพี่ๆปีนี้จะดูแบบพี่ๆไม่จะดูแบบพี่ๆสรุปเรื่องย่อสกาวกูน่าท้องปีบ้าอายุที่อยู่เล็กบ้าอะไรวุ่นชีกันมีสุนีบีจันโอดูกระดิ่งเต้นหน่อยปุ่มมือเตือนเนี่ยอารมณ์ป่าวในเนี่ยเพราะว่าที่กูที่เศร้าจากกูนั่งยืนจะปีทาร์เลย แต่จังจันโอตุยมีตาซึมมาอภิมิยะตังกุลิซาตุลูตาติมิรุยะตังกุลเลจันโอตุอเยทาวุตุอัปปาเรจันโอตุยะตังไวมาลูจิลุงเออาลงจามะมิยุยตังมุชิเดตุดากุยินิตรีจูบีเรนเอาตุยะกามโยกุตุอุปโสงยินจันโอตุยะขานากุจันโอตุยะตังไวจันโอตุติชินิเดโลกากวาจีกามมันตายาบุเสลปีเรนเอาจูซาอาทุจายาอ ยินดีสารังจังเจียปับเจ้าเลยสุลุษีโอดิคิงกุรอิสกาดูดีวุ่นยินดีอัตติยินดีจันโอดูจ้าที่ขี้อาร์เรียลีดีกูกูจีกูจีนั่นตลอดลูกสองจีเมสุลุษีกูจีกูจีเอเตวุ่นยินหาชวนหลังเจียเช่นตันเจียจังเทปาร์เรจ้าดูยามากูลูกสองนั่นเองคงอัตติมียาพิจารณาจันโอดูกูปิดหน้าวุ่นยินดีมีสามาเสลยุยตั้งเช้าจ้าบัส